အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးလည်းမင်္ဂလာပါအခုလောလောဆယ်မှာဒါ Manchester United အသင်းရဲ့ဒါအရောက်ဝယ်ကိစ္စ deadline ကိစ္စဟာဒါပေးသက်တီကြားမှာတော်တော်လေးဒါသတင်းထွက်တာပေါ့လေဒါအားလုံးသိထားပြီးသားပြချ Manchester United အသင်းကို Sergeant Radcliffe နဲ့ Qatari တို့ကဝယ်ယူမယ်ဆိုတော့အားလုံးသိတဲ့အချိန်မှာ United ရဲ့အရောက်ဝယ်ဖြစ်ဖို့မဖြစ်ဖို့အခုလောလောဆယ်ထိကိုပြည်သက်တီကမသေးကြသေးဘူးလီဇာမီသားစုကရောက်မလားဆာဂျီရက်ကလစ်ကဝင်မလားကတာရီကဝင်နိုင်မလားအလုံးမသိကြတဲ့အချိန်မှာဟိုဒီနေ့ကဘူရူးနေ deadline အပြီးမှာ Manchester United အသင်းဘက်ကဒါ Ring Cruise ကနေဘယ်လိုပြောမလဲဟိုသူတို့တတ်မှတ်တဲ့အချိန်တွင်းမှာဒါသက်ဆိုင်ရာအဓိကဝယ်ယူမဲ့အဖွဲ့အစည်းနှစ်ဖွဲ့ကသူတို့ရှိကိုကန့်လန့်ထားတဲ့ဒုတိယအချိန်ကန့်လန့်မှုမရောက်ခဲ့ဘူးလို့ပေါ်ပြတယ်။နောက် point report တွေမှာတော့သူတို့အချိန်နှဲငယ်လိုချင်တယ်။ဆိုတော့သူတို့ဘက်ကပြန်ကြည့်တော့ဗျာကျွန်တော်ပြန်စဉ်းစားမှာလို့လေ။ကိုငွေ3ရမှာက5ဘီလီယံ6ဘီလီယံလောက်သုံးအောင်မဲ့ club အသင်းတစ်သင်းတော့သူတို့လည်းအချိန်လိုမှာပေါ့။ငါတို့အချိန်နည်းနည်းပို့ပေးပါငါတို့စဉ်းစားမယ်။အဓိက Manchester United ကိုအယောင်ဝယ်ဖြစ်ဖို့အတွက် delay ဖြစ်တဲ့အချက်ကဂလေးစားမိသားစုတင်ထားတဲ့6ဘီလီယံအပြင်နောက်ထပ်အပိုသုံးအောင်မဲ့1ဘီလီယံနဲ့10ဘီလီယံလောက်သူတို့သုံးအောင်မယ်။ဒါပြင်ကလပ်သင်းရဲ့ financial အရဘယ်ပိုင်းတွေမှာသူတို့ဝင်ငွေရနိုင်မလဲပြန်ရနိုင်မလဲဘယ်ပိုင်းတွေမှာသူတို့ဖြစ်ပြန်သုံးရမလဲဥပမာပြကျွန်တော်တို့အခု Manchester United အသင်းကိုဒီဂလီဇာမီဇာစုလက်ထက်ကနေဝယ်ခဲ့မယ်ဆိုရင်ဒါ Qatari ကပြင်ဆင်ထားတဲ့ plan ကဗျာသူကနံပါတ်1အနေနဲ့ဒါဘောလုံးကွင်းကို redevelop ပြန်လုပ်မယ်အစ်စ်ပြန်လဲတည်ဆောက်တာတော့မဟုတ်ဘူး Old Trafford ကွင်းကြီးကိုတရားပြင်ဆင်ပြောင်းလဲပြီးတော့အစ်စ်ပြန်ဆောက်အစ်စ်နီးပါးအဖြစ်ပြန်ပြီးတော့ပြင်ဆင်မယ်ပြည်တာနဲ့ကလပ်အသင်းကိုအကျွေးကင်းတဲ့ကလပ်အသင်း debt free ဖြစ်တဲ့ကလပ်အသင်းဖြစ်ကောင်းတည်ဆောက်မယ်ဂလီဇာလက်ထက်မှာအကျွေးတွေအများအားရှိတယ်ဆိုတော့ဂလီဇာကရတဲ့ပတ်စံနဲ့သူတို့အိတ်ထဲကိုထည့်တင်တာထည့်တယ်အကျွေးဆက်တာဆက်တယ်ဒီလိုမျိုးနဲ့ Manchester United က2005တည်းကနေအခု2023ထိသွားလာတာဆိုတော့ကတာရီက okay အကျွေးကစကင်းစင်းတဲ့အသင်းဖြစ်ဖို့သူတို့တာဝန်ယူတဲ့အကျွေးတွေအကုန်လုံးကိုဖြည့်ရှင်းနိုင်မယ်။နံပါတ်3ချက်အနေနဲ့အမျိုးသမီးအသင်းနဲ့အမျိုးသားအသင်းရဲ့ squad အင်အားကိုပုံပုံတောင့်တင်းအောင်လုပ်မယ်။ဒါပါတော့အမျိုးသားအသင်းကတော့ priority ပေါ့လေအလုံးသိထားပြီးသား United ရဲ့အမျိုးသားအသင်းကိုအဓိကပြင်ဆင်မှာဖြစ်ပေမဲ့အမျိုးသမီးအသင်းကလည်းအမျိုးသမီး super league ဖြစ်တဲ့ WSL မှာတော်တော်လေးကောင်းနေတယ်။ဆိုတော့ဒီအမျိုးသမီးအသင်းကိုလည်းသူတို့ပြင်ဆင်မယ်။ဥရောပ Champions League ပြိုင်ပွဲဝင်ခွင့်ရဖို့ပြည်တွင်းအောင်မြင်မှုတွေရဖို့တော့သူတို့ဘက်ကပြင်ဆင်ပေးမယ်။နံပါတ်5အချက်အနေနဲ့ဒါကလပ်ရဲ့ current down training ground ကိုအကြီးစားပြန်လဲပြင်ဆင်ပြီးတော့အသစ်ပြန်တည်ဆောက်ဆိုတော့ current down training ground ကိုပြင်ဆင်မယ်အခုကျွန်တော်တို့ပြိုင်ဘက်ကလပ်တွေကိုကြည့်လိုက်ဗျာ Chelsea အသင်းဆိုရင်ကုလလော့ဆယ်ကတော့သူတို့ရဲ့လက်ရှိ queen ပေါ့ training ground ဖြစ်ပေမဲ့ဒီ Tottenham ဆိုရင် queen တကြီးနဲ့အတူ training ground brand new queen ကို world class ကြီးတဲ့ training ground ကိုဖွင့်လိုက်တယ် Liverpool ကလည်းသူတို့ရဲ့ training ground အသစ်ကြီးဖွင့်လိုက်တယ် Arsenal ကလည်း training ground ကတော်တော်သစ်တယ်ဒါပေမဲ့ Manchester United တို့ဘာလို့မရှိ Man City ဆိုရင် brand new ပဲအဲ့ဒီမှာ Manchester United ရဲ့ facility ပိုင်းကအားနည်းနေတာကိုသိတဲ့အခါမှာဒီ current and training ground ကိုလေဒါဒီတစ်ဖက်က Qatari ကဒါပြင်ဆင်မယ်သူ့ဘက်ကသူပြင်ဆင်ဖို့သူပေးထားတာပေါ့လေ Manchester United ကိုသူ promise ပေးထားတဲ့အပိုင်းသူ promise ပေးထားတဲ့အပိုင်းဆိုတော့ stadium ကို redevelop လုပ်ရမယ် renovation လုပ်ရမယ်အချက်ပြီးရင် debt free ဖြစ်ရမယ်နံပါတ်3ချက်ကအမျိုးသမီးအသင်းနဲ့အမျိုးသားအသင်းရဲ့ squad အင်အားတောင့်တင်းမှုကိုအဓိကလုပ်မယ်နံပါတ်4ချက်ကဒီလေ့ကျင့်ခွင့်ကိုပြန်လည်တိဆောက်ပြီးတော့အသစ်ပြန်လည်တိဆောက်ပြီးတော့ပြုပြင်မယ်နောက်တစ်ခုကတော့နောက်ဆုံးကတော့ပေးသက်တီကိုပေးသက်တီကိုခါတိုက်တဲ့ပူအားပေးတဲ့အသင်းကေပေးသက်တီနဲ့တသားတည်းရှိတယ်ဆိုတဲ့ principle ကိုချမှတ်ပြီးတော့ Manchester United ကိုရရှိတဲ့အကျိုးမြတ်တွေကိုကိုကျိုးတဲ့အသုံးချပေးကလပ်အတွက်သုံးချမယ်ဆိုပြီးတော့ကတာရီရဲ့အဓိကဆောင်ပုတ်ပဲဆိုတော့သူကိုယ်တိုင်စပြီးတော့အသင်းအတွက်ဝယ်ယူဖို့ပြင်ဆင်တဲ့အခါမှာ92 foundation ပုံစံမျိုးလေဒါ class of 92ပုံစံကိုသူတို့ဒါယူပြီးတော့သူကဒါနဲ့လုပ်တာဒါပေမဲ့ question ကဂလေးစားမိသားစုတောင်းဆိုတဲ့6ဘီလီယံကိုခတာတွေကလည်းမပေးဘူးခတာနဲ့ Sergeant Radcliffe ကကန့်လန့်ထားတဲ့ကန့်လန့်မှုကဘလောက်ကန့်လန့်ထားလဲဆိုတော့5ဘီလီယံဝန်းကျင်ပဲကန့်ပထမအချိန်ကန့်လန့်ထားတာက4.5ဘီလီယံပတ်ဝန်းကျင်ရှိတယ်ပထမအချိန်ဘေးလုပ်တဲ့ကသူတို့က world record ဘေးဖြစ်နေပြီအဲ့ဒါကိုအခု5ဘီလီယံနီးပါးတီသူတို့ထပ်ပေးထားတယ်ဆိုတော့ကျွန်တော်တို့သိထားတာက5.5ဘီလီယံဆိုမှတကယ်တော့5.5ဘီလီယံမဟုတ်ဘူးအဲ့ထက်နေတယ်ဆိုတော့1ဘီလီယံနီးပါးလောက်ကွာနေတဲ့အချိန်မှာဂလေးစားရှီကရောင်းဖို့မရောင်းဖို့ဟာတော်တော်ခက်လာတယ်ဆိုတော့အခုလောလောဆယ်မှာဒီ American ရဲ့ Elliot Company ကဘာပြောလဲဆိုတော့တတိယအဆင့်ဒီ bit ထဲမှာ Elliot Company လည်းပါလာတယ်ဘာပြောလဲဆိုတော့ဂလေးစားမိသားစုကိုလုံးဝကိုသူတို့ဘက်က support လုပ်မယ် fully support လုပ်မယ်Elliot Company နေနဲ့ဂလီဇာမိသားစုကို
fanwe top baby door, glazamida soup, loja, gongja, me. Da piece moodwe, training groundwe, the charcha gongjazi di alongo, elegant guga top baby door, throw your partner a pea share shin, pea sashi bodo glazago, throw back a fully support loam. So American ye, gomini ching ching, foot loam. So Ajima, Katari ne sajin, Redcliffe, throw back a pepe that so piam. Okay, now look, chow billion go, messy maybe a be like dom. That's when United got yes, Jim. 6 billion ma pay ke bu so yin no glazer ga taung khan tha ma phit de yaw ma le mho glazer pyo da pyo thoe ye stand ga long wa ma yaw bu 6 billion auk ko sait ko mwin sa bu so aku lo naw song di tat la de guardian ma phaw pya de tabou ya glazer mizazu ha manchester united ko yaw cha de a long song yaw cha mu ha tat mat tha de valuation minimum requirement ma ya ke yin club tin ma thoe sat ni bu song phyet twa ma phit pi do club tin ko a cha da share shin a phwe si de share a chu yang cha ran ne da pu dwe lou saung twa de partner ri ko be sha twa ma phit de lo phaw pya tha de so manchester united ka qatari win bu lan chang yauk la bi sa chin redcliffe win bu lan chang yauk bi me glazer mi da su ne qatari ne sa chin redcliffe cha ma 1 billion lo kwa de 1 billion so tan 1000 no tan 1000 kwa cha ni de a che chao glazer mi da su ha manchester united ma sat bi shi bu mya de sat bi shi twa nai de lo guardian ga tong tat tha de so da pye tat di ni ne yo blue min ja le ta phat ga yo blue min so di dia ma lu to ma mi ma le manchester united ha a ra so yin manchester united pye tat di ga tong lai da ba chao san na ma pya ja le ba chao pwe ma chi ban ne ma ni nai ja da le lo myo me atletico ma twe ne pye ke ne kan ne champion league pyan pwe ma united pye tat di a lo san na pya ai do ma ma ya ya atletico ma twe ko united ga run and ludi ye ta long de do ko ne tu lo show mi do di ko sibioni ko a tin ko show ne patama cho Anthony Elanga ye chipa ko ne 1-1 te cha bi ma dutiya cho aim kwe ma show bi lo United Champion League ga thwat twa da ai ni dong wa so yin Glazer out so bi lo pay tat totom mya san na pya de ai de ni the ma be Liverpool a tin ne pwe ma tai ke ma tu Old Trafford kwe ne ko win la bi lo san na pya de a chin di di phit de taw so san na pya de da ba me pay tat totom mya ma wo le chano Myanmar nai ngan a pa win nai ngan ye ga pay tat di na ma le da ga ba chao UK pay tat di ga bolong kwe ko twa bi lo ma ji yin te cha paw Glazer ha 3-4-5 ni 5 9 ဘွဲ 6 ဘွဲလောက်ဇက်တိုက်မကြည့်လို့ပေးတဲ့ကလူနေပြီဆိုရင်သူတို့တခုခုကိုကောင်းကောင်း realize လုပ်ပြီးတော့လက်ခံနိုင်မယ်လို့ထင်မယ်မထင်နဲ့ Manchester United ရင်ပေါ်အသင်းတိုင်းအသင်းတိုင်းရဲ့ဘောလုံးကလပ်တွေမှာဘောလုံးအသင်းပွဲစဉ်ရဲ့တရာသီလုံးရဲ့လက်မှတ်ရဲ့80ရာခိုင်နှုန်းလောက်ကတရာသီလုံးစာရာသီ season holder ticket တွေကိုရောင်းထားပြီးသားဖြစ်တယ်ရောင်းထားပြီးသားဖြစ်တဲ့ကြောင့်ပေးတဲ့မသွားလဲပြဿနာမရှိဘူးလက်မှတ်က80ရာခိုင်နှုန်းအော်တိုရောင်းပြီးသားအဲ့ထဲမှာမှာ worldwide ကရှိတဲ့ပေးသက်တွေကလူကယ်ဒီမလာရင်ဝဝပြည်သက်တွေလာမှာပဲအချိန်တိုင်းဒီနေရာမှာသွားကြည့်နေအောင်မှာပဲမအင်္ဂလန်ကိုလာတဲ့အခါလန်ဒန်ကိုလာရင်ချယ်ဆီကြည့်မယ်အာဆနယ်ကြည့်မယ်ဒီလိုပဲโอเคငါတို့လန်ဒန်လေးရောက်တော့တခါတလေလေးအာဆနယ်ပွဲလေးကြည့်မယ်ချယ်ဆီကြည့်မယ်စပါပွဲကြည့်မယ်โอเคမန်ချက်စတာရောက်တော့ငါတို့မန်စီးတီးပွဲကြည့်မယ်မန်ချက်စတာယူနိုက်တက်ကြည့်မယ်โอเคလီဗာပူးရတော့လီဗာပူးပွဲဒီလိုပဲဝဝဒီခီးသွားတဲ့သူတွေကဘလို့ပဲဖြစ်ဖြစ်ဒါ tourist attraction ဖြစ်တဲ့နေရာကိုလာတဲ့အခါမှာ international fan တွေအများကြီးရှိတယ်။အဲ့ချက်ကပြည်သက်တွေကျွန်တော်မြန်မာနိုင်ငံပြည်သက်တွေထင်တယ်လို့မလွယ်ဘူး။ local ပြည်သက်တွေတော့မကြည့်တာပဲရှိ။ local ပြည်သက်နေရာမှာတခြားလူတွေဝင်လာမှာပဲ။ဝင်လာမှာပဲအချိန်တန်ဝင်လာအောင်မှာပဲ။နောက်တစ်ခုက season holder ticket တမားတွေက okay အဲ့ဒါဆိုရင် glazer ကိုပတ်စံမပေးဘဲနဲ့ season holder ticket တွေမဝယ်ကြနဲ့လို့ပြောရင်တကယ်လို့ glazer မိသားစုမှမဟုတ်ဘူးအတင်းတိုင်းကတရာသီလုံးစာလက်ပတ်ကိုရာသီကုန်ပြီးတစ်လအတွင်းမှာသူတို့က renew လုပ်ရတယ်။ renew လုပ်တယ်ဆိုတခါတည်းပတ်စံပေးရအောင်နော်။တကယ်လို့ renew လုပ်တဲ့သတ်မှတ်ရက်ထဲကြိုသွားပြီဆိုကိုယ့်ရဲ့ season holder ticket ကိုတင်သွားတာနောက်လူပေးလိုက်တာ။အဲ့ကြရင်ကိုကသွားပြီ။အဲ့ season holder ticket တခါရဖို့အတွက်ကိုကျွန်တော်တို့နှစ်ပေါင်း20လောက်စောင့်ရတယ်ဆိုပြီးတဲ့ဒီဘယ်သူမှ risk မယူရဲဘူးရှင်းရှင်းလေးပဲ risk မယူရဲဘူးနောက်တစ်ခုကဘလုံးလောကမှာရှိတယ်ပြီးတဲ့တယောက်ကပွဲအရေးအတွက်ဘလောက်ဘလောက်ထိလာမကြည့်လို့ရှင်ဒီ season holder ticket ကိုတိတ်နေပေါ့လေဥမာဂျာမန်ပြီးတဲ့တယောက်နဲ့ကျွန်တော်တခါစကားပြောဘူးလေလေးစိတ်မှာတော့ကအဲတုန်းက Borussia Dortmund ရဲ့ပြီးတဲ့သူတို့ရဲ့တရားသီလုံး season holder ticket ရဲ့လက်မှတ်ကပေါင်ယူရို200နဲ့300ကျားပဲရှိယူရို200ကျော်ပဲရှိတယ်ဆိုတော့သူတို့သူအဲ့တယောက်ဆိုရင်တစ်ချိန်လုံးခီးလျှောက်သွားနေတာရှောက်သွားတယ်ရှောက်သွားတယ်ရှောက်သွားတယ်ပြီးတော့မှသူဘာလို့သူတို့ကယူရို200ပဲရှိတယ်ဗျာတရာသီလုံးစာအိမ်ကွင်းပွဲအိမ်ကွင်းပွဲလေအိမ်ကွင်းပွဲ19ပွဲယူရို200ပဲရှိဆိုတော့သူတို့ဝယ်ထားပြီးတော့သွားမကြည့်ဘူးဗျာဒါပေမဲ့အခုနောက်ပိုင်းကကလပ်တွေကဘာလို့လဲဆိုတော့မင်းကမင်းလက်ကလက်မှတ်ဝယ်ဝယ်မဝယ်ဝယ်သတ်မှတ်ထားတဲ့အချိန်တွင်းမှာတရာသီလုံးမှာဘယ်နှပွဲမီနီမမ်ကြည့်ရမလဲမကြည့်ဘူးဆိုရင်မင်းစီစီဟိုတာတက်ကို cancel လုပ်ပြစ်တာဆိုတော့ကျွန်တော်တို့ပြည်သက်တွေပြောတော့မြန်မာနိုင်ငံပြည်သက်နဲ့ကမ္ဘာကြီးပြည်သက်ပြောလွေးတယ်အာဂလီဇာမီသားစုကိုဆန္ဒပြခြင်းရင်စတန်ကူဂီကိုဆန္ဒပြခြင်းလို့ရှိရင်ဒန်နီယယ်လီဗီကိုဆန္ဒပြခြင်းလို့ရှိရင်
ပွဲတော့မကြည့်လိုက်နဲ့အဲ့ဒါဆိုရင်ဒီကောင်းလေး realize ဖြစ်သွားမှာ no chance ဘာကြောင့်လဲပြောပြီးသားဇက်တိုက်ပွဲတွေမကြည့်လာလို့ရှင်မင်းနေရာကိုတခြားလူပေးလိုက်မှာမင်းကိုထုတ်သွားမှာရှင်းရှင်းလေးမင်းကိုထုတ်သွားမှာအဲ့ဒါပဲဆိုကလပ်ရဲ့ဒီ system တစ်ခုလုံးဟာပေးသက်တည်ရှိကပတ်စံကိုဘယ်လိုရအောင်ယူရမလဲဆိုပြီးတော့ system ကြကြသူတို့ကတေချာလှုပ်ထားတဲ့အတွက်ကြောင့်ကလပ်တရား AC ပဲပြက်တာမရှိဘူးတခါတည်းကျရင် Emery Queen ကိုကြည့်ပဲဖြစ်ဖြစ်စပါး Queen ကိုပဲဖြစ်ဖြစ်ဘဲပွဲပဲဖြစ်ဖြစ်လူက Queen နဲ့မှနဲတယ်ဒါပေမဲ့ figure ပြလို့ကြင်ကြည့်လိုက်အပြည့်ပဲဘာကြောင့်လဲရှင်းပါတယ်အဲ့ဒါကဘာလဲဆိုတော့ရာတရာဒီလုံးစာ season holder ticket လက်မှတ်တွေအကုန်လုံးကပတ်စံပေးထားပြီးသားတွေဗျာလာကြည့်ကြည့်မကြည့်ကြည့်တို့ကဒီပွဲအတွက်ထားပါတော့ exam နဲ့တတန်းရမယ်ဆိုတော့တတန်းရနေလာကြည့်ကြည့်မကြည့်ကြည့်တတန်းရနေအဲ့ဒါပဲဆိုအဲ့ဒါကြောင့် glazer ကိုဆန္ဒပြတာပဲဖြစ်ဖြစ် stan cookie ကိုဆန္ဒပြတာပဲဖြစ်ဖြစ် daniel levy ကိုဆန္ဒပြကျွန်တော်ပြောချင်တဲ့သဘောတရားကအဲ့လောက်မလွယ်ဘူးဆန္ဒပြလို့ effective ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒါလောက်မလွယ်ဘူးပြီးခဲ့တဲ့ april ဒီကျွန်တော်တို့ athletico madrid နဲ့ပွဲတော်ကလည်းကျွန်တော်ဆန္ဒပြခဲ့တာပဲဘာဖြစ်လဲဘာမှမဖြစ်ဘူးအဲ့အတွက်ကြောင့်အခုလောလောဆယ်မှာ glazer မိသားစုရှိက katari နဲ့ charging ricklifter 6 billion ပေးဒါဒီအားလုံးငြိမ့်ပြီအဲ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော် glazer မိသားစုအကြောင်းထပ်ဖြစ်အောင်ပါထပ်ပြီးတော့တော့မှာအခုလောလောဆယ်အချိန်နေရပေါ့လေဒါတကယ်ကိုအမှန်တမ်းပြောအရန်ခက်ခဲတယ်။ဘာကြောင့်လဲဆိုကလပ်အသင်းတစ်သင်းကိုပိုင်ဆိုင်ထားတဲ့အချိန်မှာသူတို့ကောင်းကောင်းထိန်းချုပ်လို့ရတဲ့အချိန်တွေအများကြီးရှိတဲ့ကြောင့်ကျွန်တော်တို့မမြင်ရတဲ့အဝေးရောက်ပြည်သက်တွေမျောလင့်ထားတော့အဲ့လောက်မလွေချဘူး။နောက်တစ်ခုကကျွန်တော်ပြည်သက်တွေကိုကျွန်တော်မေးတယ်။တခါအာစနယ်ပွဲတော်ကပုံမေးတာပေါ့လေသူတို့မေးတယ်။ဟာအသင်းရရလက်တီအဲ့တုန်းကအဲ့နှစ်နှစ်အဲ့နှစ်တီတုန်းကပေါ့လေမင်းတို့ဘာလို့လာမကြည့်ပဲနဲ့ဆန္ဒပြမှော့ဘူးတဲ့။စနေတနင်္ဂနွေမှာဒီလူတွေကသူတို့ရဲ့ဘယ်လိုပြောမလဲ။သူတို့ကပိတ်ရဖြစ်တဲ့ကြောင့်ဒီဘောလုံးပွဲကသူတို့အတွက် relax လုပ်တာအသင်ရလက်ကောင်းသည်ဖြစ်စေရလက်မကောင်းသည်ဖြစ်ဒီကွင်းကိုသွားတယ်သူတို့ရဲ့ဘောလုံးပွဲတူကြီးတဲ့တငယ်ချင်းတွေမိတ်ဆွေနဲ့တွေ့တယ် BR2 တောက်တယ်စကားတွေလည်းပြောတယ်ပြန်သွားတယ်အဲ့ဒါကသူတို့ရဲ့ထွက်ပေါက်လို့ဖြစ်နေတဲ့အခါကျတော့တော့ပြောဝခတ်တယ်အဲ့ကြောင့်မို့ကျွန်တော်တို့အရန်ခတ်တာအသင်ပိုင်ရှင်တွေကိုဖယ်ထုတ်ဖို့ဆိုတာအခုလောဆယ်မှာ glazer visa စုက united ကနေဆက်နေဖို့တော်တော်လေးကိုစဉ်းစားနေပြီးတော့သူလိုချင်တာမရရင် Manchester United ရဲ့ပိုင်ရှင်ဖြစ်ဆက်ရှိအောင်မဲ့သဘောဆိုပြီး Guardian ကသုံးသပ်ထားပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်